တီရှပ်နဲ့ဘောင်းမီတိုဝေထားတဲ့လူငယ်တဦးဟာတော်လန်အတိုင်းရှောက်လာပြီးသူ့အနေနဲ့ဒီလန်ကိုသွားဖူးလာဦးတာဟာအချိန်မောင်းမရေတွက်နိုင်အောင်ရှိပြီးဖြစ်ပါတယ်လန်ဟာလည်းတော်လာရပြပြချုံးမွေတလို့တပင်းတွေကလည်းစိမ့်လန်းဆိုပြနေပြီးခုံနှန်းရှည်တွေနဲ့အမိုက်ပုံးတချို့လည်းလမ်းတလျှောက်မြည်တွေ့နိုင်ပါ रे ဒါကြောင့်လည်းတော်လာသူတွေအတွက်အတော်လေးအဆင်ပြေစေခဲ့ပြီးဘာရဲ့ကြောင်းလို့တော့မသိပေမယ့်လူငယ်ကတော့သူ့အနေနဲ့ဒီကနေ့အပြောင်းလဲတစ်ခုခုနဲ့တွေ့ရမယ်လို့ခန်းစားနေခဲ့ပါ रे ဒါကလည်းနေစဉ်ကြုံတွေ့ဖြတ်တန်းနေရတာတွေကိုယိုးအီလာတာကြောင့်ဖြစ်နိုင်တယ်လို့လူငယ်တဲ့ရဲတပ်ဘက်ကလည်းပြန်ဖက်မိတဲ့ပြန်မေးဆွဲမခံရအောင်တွားနေကြလန်ကိုပြောင်းလဲပြရမယ်ဆိုတဲ့စောင်းမတစ်ပုတ်ကြောင့်လည်းဖြစ်နိုင်ပါ रे ဒီတော့လူငယ်လေးဒေါ်လာအန်တိုင်းရှောက်သွားလာခဲ့ပြီးအရင်အချိန်တွေမှာတော့အခြားကီးဘောတွေကိုတွေ့ရတပိမဲ့ဒီတစ်ခါမှာတော့တောအုပ်ထဲမှာသူ့တယောက်တည်းသာဖြစ်နေခဲ့ပါတယ်လူငယ်လေး electronic ပစ္စည်းတွေနဲ့ကင်းကွာနေခဲ့တဲ့သဘာဝတရားရဲ့တာယာမှုကိုခံစားရင်းစိတ်ထဲမှာကျဉ်တ်နေခဲ့တာပေါ့ဒီလိုနဲ့လူငယ်ဟာလည်းမျက်လုံးပြန်ဖွင့်လိုက်တဲ့အချိန်မှာတော့တော်နဲ့တနေရတဲ့ကအဖြူအောင်အရာတစ်ခုကိုသတိပြုမိခဲ့ပြီးဒါဟာအဆောက်အဦတစ်ခုဖြစ်လိမ့်မယ်လို့တွေးလိုက်မိပါတယ်ဒါပေမဲ့လေအဲ့ဒီအစာအုပ်ကိုသွားတဲ့လမ်းမရှိတာကြောင့်လေလူငယ်လေးထူးဆန်းတယ်လို့ခံစားပြီးလွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကကနာရဲမှာထူးဆန်းတဲ့ကြောက်တိုင်တွေအလိုလိုပေါ်လာတဲ့သတင်းတစ်ခုကိုတော့အမှတ်ရသွားခဲ့ပါတယ်။ဒါနဲ့ပဲလူငယ်လေးသွားရောက်စူးစမ်းကြည့်ဖို့ဆုံးဖြတ်ခဲ့ပြီးအနားရောက်သွားတဲ့အခါမှာတော့အရာဟာအဖြူရောင်ကုဘာတုံးကြီးဖြစ်နေမှန်းသိရတယ်လို့အပေါက်တွေအဆက်ရာတွေလည်းတခုမှရှိမနေခဲ့ပါဘူး။ဒီအရာဟာတန်တကားတစ်ချက်လေးပါဝင်နေပြီးလူငယ်လေးဒီအစာအုပ်ကိုအနီးကလှည့်လေကြည့်ရှုခဲ့ပါတော့တယ်။အဲဒီနောက်မှာတော့လူငယ်လေးအနေငယ်ထိုင်စင်စားရင်အနီးနားပဝင်ခြင်းမှာလည်းဘယ်သူမှရှိမနေတာကြောင့်တကားကိုတွန်းဖွင့်ရင်အထဲဝင်လာခဲ့ပါရယ်အထဲမှာတော့အလင်းရောင်မရှိတာကြောင့်လူငယ်လေးဖုန်းကအလင်းရောင်ကိုအားပြုနေရပြီးအဲဒီနေရာဟာဘာမှမရှိတဲ့အခန်းလုံးတစ်ခုဖြစ်နေခဲ့ပါရယ်နိုင်ရတစ်ခုစီမှာကတ်ထားတဲ့တကားပေါက်နှစ်ချက်ကိုလည်းတွေ့နေရသေးပြီးလူငယ်လေးသူ့အပြင်ဘက်မှာလှည့်ပတ်ကြည့်ရှုနေတော့တကားပေါက်တစ်ချက်သာရှိသေးတာကိုသေချာမှတ်မိခဲ့ပါရယ်လူငယ်လေးကြည်ရတာကတော့ဒါဟာဆက်လုပ်စားလုပ်ငန်းဝင်တစ်ခုဖြစ်လိမ့်မယ်လို့ယူဆပြီးတကားပေါက်တွေမဖောက်ရသေးတာဖြစ်မယ်လို့လည်းတွေးလိုက်မိပါရယ်ဒီလိုနဲ့ပဲအဲ့ဒီလူငယ်ဟာလည်းတကားပေါက်တွေကိုစက်မကြည့်တော့ပဲပြန်ထွက်လာခဲ့ပြီမြင်ညာရောက်တဲ့အချိန်မှာတော့အဲ့ဒီတကားပေါက်တွေနဲ့ပတ်သက်လို့စိတ်ထဲမတည်မကြခံစားခဲ့ရပါတယ်ဒီအတွေ့အကြုံရဲ့ကောင်းတဲ့မှာတစ်ချိန်လုံးဖြစ်နေတာကြောင့်လူငယ်လည်းဒီအစားအစီနောက်ကျရင်ပြန်ရောက်လာခဲ့ပြီးဒီတစ်ချိန်မှာတော့ဘဲဘက်တကားပေါက်ကိုဖွင့်ကြည့်လိုက်ပါတယ်အဲ့ဒီနောက်မှာတော့ဒီလူငယ်ဟာတကားဖွင့်နေရင်ခြောက်ခြားစရာတွေကိုတွေးနေမိပြီးထိတ်လန့်နေပြီမလဲတကားနောက်ကမြင်ကွင်းကြောင့်အတော်လေးအံ့ဩခဲ့ရပါတယ်တကားနောက်မှာတော့ပထမအခန်းနဲ့တထထဲတူတဲ့နောက်ထပ်ကုဘပုံတံတန်တစ်ခုကိုမြင်တွေ့ခဲ့ရပြီးလူငယ်လေးပြန်ထွက်ဖို့ကြိုးစားချိန်မှာပဲတကားလည်းအလိုလိုပိတ်သွားခဲ့ပါတယ်။ဒီတော့လူငယ်လေးနောက်ထပ်အခန်းတစ်ခုပေါ်လာတာကြောင့်နားမလည်နိုင်အောင်ဖြစ်ခဲ့ရပြီးနောက်ထပ်တကားတစ်ချက်ထပ်ဖွင့်ကြည့်တဲ့အခါမှာလေကုဘတုံးပုံစံအခန်းတစ်ခုတည်းကိုရောက်သွားပြန်ပါတယ်။ဒီတော့ဓာရီဟာပုံရိပ်ရောင်လားမှန်တွေကိုအသုံးပြုထားလား။ဒါမှမဟုတ်တော့အထဲမှာအစင်းမြင့်ဒီပညာတွေစမ်းတန်နေကြသလားလူငယ်လေးနားမလည်နိုင်အောင်ဖြစ်နေခဲ့ရပြီးတကားနဲ့လူချားကအကွာဝေးကလည်းပုံရိပ်ရောင်မဟုတ်ပဲတကယ့်အကွာဝေးဖြစ်နေခဲ့ပါတယ်ဒီတော့လူငယ်ဟာလည်းဘလို့မှနားမလည်နိုင်တာကြောင့်အခြေအနေတွေကိုစစ်ဆေးကြည့်ဖို့အတွက်အပြင်ကိုထွက်လာခဲ့ရပြီးအဲ့ဒီအစာအုပ်ရဲ့အနောက်ဘက်ကလည်းဘာတကားပေါင်းမှမရှိတဲ့နိုင်ရန်တစ်ခုပါဖြစ်နေခဲ့တာပါအဲ့ဒီနောက်မှာတော့လူငယ်လေးနေရာရိမှုမမှန်ခြင်းဆိုတဲ့ယူပဗေဒသဘောတရားကိုစန့်ကျင်တဲ့တစုံတစ်ခုကိုရှာတွေ့ခဲ့ရကြောင်းသဘောပေါက်ခဲ့ပြီးတခြားသူတွေလည်းလာကြည့်ကြဖို့ဖုန်းဆက်ခေါ်ခဲ့ပါတယ်ဒါပေမဲ့လည်းအရာအလုံးဟာဒီမာရင်ပြီးဆုံးသွားမယ်အစားလူငယ်ကတော့စွန်းစားကြည့်ဖို့ဆုံးဖြတ်လိုက်ပြီးတကားတွေတစ်ချက်ပြီးတစ်ချက်ဖွင့်ရင်ဘယ်နေရာကိုရောက်သွားမလဲအဆုံးသတ်မှာဘာတွေရှိမလဲဆိုတာစူးစမ်းနေခဲ့ပါတယ်ဒီတော့လူငယ်လေးတကားတွေတစ်ချက်ပြီးတစ်ချက်ဖွင့်ရင်တောက်လျှောက်သွားနေခဲ့ပြီးအချိန်ကြာလာတာနဲ့အမျှပြောင်းလဲလာတာဟာနေရံဘောကတကားပေါက်တွေရဲ့တည်နေရာပဲဖြစ်ပါတယ်လူငယ်လေးဒါဟာအနေငယ်ထူးဆန်းတယ်လို့တွေးခဲ့ပေမဲ့လေပုံစံတို့အခန်းတွေကိုတောက်လျှောက်သွားလာရတာဟာကြောက်လန့်စရာတစ်ခုမဟုတ်ဘူးလို့ယူဆမိခဲ့ပါတယ်ဒီလိုနဲ့ပဲသူကအချိန်တန်ကြာအောင်သွားလာခဲ့ပြီးနောက်ဆုံးမှာတော့ကျမ်းမြင့်ဘော်ကဖနက်ရတစ်ခုကိုတွေ့ရတယ်လို့အဲ့ဒီဖနက်ရကလည်းသူ့ရဲ့ဖနက်နဲ့အနှဲငယ်ကွဲပြားပါတယ်။ဒီတော့ဒီနေရာကိုရောက်တာဟာသူပထမဆုံးမဟုတ်တယ်လို့ဒီနေရာမှာသူ့အပြင်တခြားတယောက်လည်းရှိနိုင်တဲ့အကြောင်းတွေးမိခဲ့ပါတယ်။အဲ့ဒီနောက်မှာတော့လူငယ်လေးထိတ်လန့်လာပြီးစိုးစိုးဝါးဝါးမကြုံတွေ့ရခင်ဒီနေရာကအမြန်ဆုံးထွက်သွားဖို့ဆုံးဖြတ်ခဲ့ပါတယ်။သူလည်းနောက်ပြန်လှည့်ကြည့်ပြီးထွက်ပြေးဖို့ကြိုးစားပေမဲ့လည်းရုတ်တရက်သူ့ဘဲတကားပေါက်ကနေဘဲကအထဲဝင်လာတယ်လဲဆိုတာဝေခွဲမရအောင်ဖြစ်ပြီးသူ့အနေနဲ့တကားပေါက်တွေအများကြီးဖွင့်နေတာကြောင့်တေချာမမီပဲဖြစ်နေခဲ့ပါတယ်။အခုအချိန်မှာတော့လူငယ်လေးအတော်လေးကြောက်လန့်နေခဲ့ရပြီးသူ့အနေနဲ့မှန်တဲ့ထင်းတဲ့တကားပေါက်ကိုမှန်းဆိုင်သွားလာခဲ့ပါတယ်။ဖုန်းကလည်းဘက်ထရီအတော်လေးနည်းနေပြီဖြစ်တာကြောင့်အလင်းရောင်ကိုအချိန်ကြာရှားနိုင်တော့မှာမဟုတ်ပါဘူး။ဒီတော့လူငယ်ဟာလည်းဖုန်းဘက်ထရီမကုန်ခင်အပြင်ကိုမြင်မြန်ရောက်နိုင်အောင်စူးစမ်းနေရပြီးတကားတွေတစ်ချက်ပြီးတစ်ချက်သွားလိုက်ရင်တနေရာရောက်မှာတော့ဒါဟာငရဲပဲဆိုတဲ့နေရံပေါ်ကစာတန်းတစ်ခုကိုမြင်တွေ့ခဲ့ရပါတယ်။ကျမ်းမြင့်ပေါ်မှာလည်း၆သွေးနေတဲ့သွေးခွက်တချို့ကိုမြင်တွေ့နေရပြီးသေဆုံးနေတဲ့လူတဦးပါမြင်တွေ့ရတဲ့အချိန်မှာတော့လူငယ်လေးသွေးပြက်ထိတ်လန့်ခဲ့ပါတယ်။အဲဒီနောက်မှာတော့တခန်းပြီးတခန်းဆက်လက်သွားလာနေလူငယ်လေးပြင်းပမောဟိုက်လာပြီးအခန်းထဲမှာလည်းတခြားတစုံတစ်ယောက်ရဲ့အသက်ရှူတန်းတွေပါကြားခဲ့ရတာကြောင့်ဒီအခန်းထဲမှာသူ့အပြင်တခြားသူတွေရှိနေမှသိလိုက်ရပါတယ်။
အဲ့ဒီနောက်မှာတော့လူငယ်လေးဖုန်းအလေးရောင်နဲ့ရှာဖွေကြည့်တဲ့အခါမှာတော့အခန်းထဲမှာရန်နေတဲ့လူတဦးကိုတွေ့ရပြီးအဲ့ဒီသူကလည်းမျက်တွင်းဟောက်ပန်နဲ့ညစ်ပတ်ပေးပြီးအတော်လေးပိတ်နေခဲ့ပါတယ်။လက်သေးကုန်းလေးကလည်းကြွားချနေပြီးအဲ့ဒီသူကအန်ကျိတ်တန်တယ်ပဲ။ဟမ်?မင်းကဟူရှာတွေ့လိုက်မယ်လို့တော့မထင်ဘူး။ငါအပြင်ထုတ်ပေးပါ။မီတီယိုရောက်နေတာလား။လူငယ်လေးဘာပြောမှမသိအောင်ဖြစ်နေခဲ့ပြီးအဲ့ဒီအမျိုးသားကိုတနာတာရောကြောက်ရွံ့တာပါခံစားမိလိုက်ပါရဲ့ဟာစိတ်မကောင်းပါဘူးငါလည်းလမ်းပြောင်းနေတာပဲအေးငါတော့စိတ်မကောင်းဖြစ်ငါဘိုက်အရန်စာနေပြီလူငယ်လေးဘာပြန်ပြောမှမသိသေးပဲအဲ့ဒီအမျိုးသားကသူ့စီပြေးဝင်လာပြီးလဲပြီးညှစ်ထားလိုက်ပါရဲ့လူငယ်လေးရုတ်တရက်အပြင်းထန်တိုက်ခတ်ခံရတာကြောင့်မခုခံနိုင်အောင်ဖြစ်ပြီးလက်ထဲကဖုန်းလည်းလွတ်ကျသွားခဲ့ပါရဲ့အဲ့ဒီနောက်မှာတော့အမောင်လူထဲမှာကြောင်ဝက်ဖွဲရအဖြစ်ပြက်တွေဆက်လက်ဖြစ်ပွားခဲ့တာပေါ့လူငယ်ရဲ့ကြောက်လန့်တကြအိုဟစ်တန်တွေဟာကျဲလောင်လွန်းလာတာပေမဲ့ဘသူကမှတော့ဒီအိုဟစ်တန်တွေကိုမကြားနိုင်ခဲ့ပါဘူးလူတယောက်ဟာထောင်ကျောက်ထဲမှာပိတ်မိနေတဲ့အခါမှာထူးဆန်းတဲ့အပြူမှုတွေလုံမိတက်တယ်လို့ SCP-167 မှာပိတ်မိမယ်ဆိုရင်ပို့လို့တောင်ဆိုပါသေးတယ်သူကတော့အဆုံးမဲ့ဝင်ကဘာလို့တီးကြပြီးအဲ့ဒါဟာအလုံးပိတ်အခန်းတွေကိုကြောက်လန့်သူတွေအဖို့အိမ်မဆိုးတစ်ခုလိုဖြစ်မှသိကြပါရယ်ဒီရဟာအရင်ကတွေးရှိနေကြအရာတွေနဲ့အနေငယ်ကွဲပြားပြီးထူးဆန်းနေတယ်လို့အများအသုံးတန့်စင်ကန်းနဲ့လဲစင်တူနေပါရယ်ဒါဟာလဲ10မီတာပတ်လဲကူပါတော်တစ်ခုဖြစ်ပြီးတောက်ပါတဲ့အဖြူအောင်ပလတ်စတစ်နဲ့ပြုလုပ်ထားတယ်လို့အရှိဘတ်မှာလဲကြီးမာတဲ့တတ်ထုတကားတစ်ချက်ကိုတက်ဆင်ထားပါရယ်အပြင်ဘက်ကအမတ်ဘက်ကြည့်မယ်ဆိုရင်တော့ဒါဟာထူးဆန်းတဲ့ဝိသေသတွေမတွေ့ရနိုင်တယ်လို့အတွင်းမှအခန်းတွေမှာလဲအပြင်ဘက်နဲ့ဖွဲ့စည်းပုံအတူတူသာဖြစ်ပါရယ်နေရံ၃ဘက်မှာတော့ပုံစံ2စင်တူတဲ့တတ်ထုတကား၃ချက်ကိုတွေ့ရပြီးအထက်ကိုဝင်သွားမယ်ဆိုရင်တော့ပုံစံ2အခန်းတွေစီကိုရောက်သွားမှာပါလေးလာမှုတွေအရင်အချိန်တွေတုန်းကတော့ဒီအရာကိုလူတော်များများရှာဖွေတွေ့ရှိခဲ့ပူပြီးအမတ်သားတွေခေအမျိုးမျိုးကကြံ့ခဲ့တဲ့အတုံးဆောင်ပစ္စည်းအမျိုးမျိုးကိုလည်းမြင်တွေ့ရပါတယ်900 BCE ခေတ်လောက်တုန်းကသာသနာရေးဆိုင်ရာရုပ်ထုတွေ1500 CE လောက်တုန်းကရေသနာတက်တာအမြောင်များနဲ့တခြားသော SCP တွေကိုတောင်တွေ့ရှိခဲ့ပါတယ်အဲ့ဒီဝင်ကဘာဟာအထက်မှာလမ်းပျောက်စယုံနေမဟုတ်ဘဲထူဆန်တဲ့ geometry ပွဲစည်းပုံတွေလည်းရှိနေပြီးသူတည်တနာပညာရှင်အများပြားကိုလည်းလမ်းမပြောက်စေဖို့အတွက်အသက်ကယ်ကြိုးတွေချီနှောင်ပေးရင် SCP-167 အတွင်ကိုဆေးလွတ်ခဲ့ကြပါရယ်။သူတို့တွေလည်းအခန်းတွေတစ်ခုပြီးတစ်ခုဖြတ်တန်းကြရင်တူညီတဲ့နေရာတွေကိုထပ်ခါတလဲလဲရောက်နေကြောင်းပြောဆိုကြပြီးဘာကြောင့်အခုလိုနေရာတွေလွဲချော့မှုတွေဖြစ်ကြတယ်လဲဆိုတာကိုလည်းလက်ရှိအချိန်ထိအတိအကျမသိနိုင်ပါဘူး။ Foundation ကသူတည်တနာပညာရှင်တွေကလည်းဒီနေရာနဲ့ SCP-184 တို့ကြားဖြစ်နိုင်ရရှိတဲ့ဆက်နွယ်မှုတွေအပေါ်တီလိုစိတ်တွေပြင်းထန်ပြီးဘီသူကပညာရှင်လို့သိကြတဲ့ SCP-184 ကလည်းသူရှိနေတဲ့ဘလို့အဆောက်အအုံမျိုးမဆိုနေရာဆိုင်ရာဖြစ်တည်မှုတွေလို့တို့ပြောင်းလဲနိုင်စွမ်းရှိပါတယ်။သူတို့နှမျိုးနဲ့ပတ်သက်တဲ့စမ်းသပ်စစ်ဆေးမှုတွေကိုတော့လက်ရှိအချိန်မှာ O5 Council ကရပ်ဆိုင်းထားစီပြီးအဲ့ဒီနေရာ NDA ပေးနိုင်စွမ်းနည်းပါတာကြောင့်ပညာရှင်တဦးကတော့ SCP-167 ကို NDA နည်းပါတဲ့ထူးခြားတဲ့တတဝါတွေယာယီထိန်းသိမ်းရနေရာတစ်ခုအဖြစ်အသုံးပြုနိုင်တယ်လို့ဆိုခဲ့ပါတယ်။ဒီ SCP-167 နေရာဟာရန်လိုတဲ့နေရာတစ်ခုတော့မဟုတ်ပေမဲ့တစ်တော်တဲ့သက်ဆိုင်ရေးလုံခြုံရေးဆိုင်ရာချိုးတင်ကာကွယ်မှုတွေမလုံဆောင်ခဲ့တဲ့အခါမှာကြောက်မက်ဖော်ရမတော်ဆမှုတွေနဲ့ကြုံတွေ့ရနိုင်ပါတယ်။သူတည်တနာခေါင်းဆောင်ဒေါက်တာကယ်လန်ကလည်းလုံခြုံရေးအစီအမံရောရဲမှုကြောင့်ဆိုးရွားတဲ့အခြေအနေတွေကြုံတွေ့ခဲ့ရတဲ့ဖြစ်ရပ်တစ်ခုကိုလည်းရှင်းသားထားခဲ့ပါတယ်။လွန်ခဲ့တဲ့ရက်အတန်အကြာက Foundation ကအကြီးတန်းပညာရှင်တယောက်ဟာလုံခြုံရေးကိရိယာတွေမပါဘဲ SCP-167 နဲ့ကိုဝင်သွားရင်ဗီဒီယိုမှတ်တမ်းရိုက်ကူးခဲ့ပါတယ်။သူဟာဘတော်မှအပြင်ကိုတော့ပြန်မထွက်လာနိုင်တော့ပါဘူး။သူရဲ့ကံကြမ္မာကလည်းဘလို့ဖြစ်သွားတယ်လဲဆိုတာမသိခဲ့ရတယ်လို့ရှာဖွေရေးအဖွဲ့တွေကလည်းတဲလွန်စာတစ်ခုမှရှာမတွေ့ခဲ့ကြပါဘူး။ပြောမယ်ဆိုရင်တော့ဒါဟာတင်းတို့အနေနဲ့အမှတ်သားပြုလုပ်တဲ့လုံခြုံရေးစနစ်တွေမပါသွားတဲ့အခါမှာဒီနေရာဟာဘလောက်တောင်လမ်းပြဖို့လွယ်ကူတယ်လဲဆိုတာတက်တည်တစ်ခုဖြစ်လို့နေပါရဲ့။တခြားသောပညာရှင်တဦးကလည်းလုံခြုံရေးစီးမြင်တွေကိုချိုးဖောင်ရင်အဲ့ဒီနေရာကိုသွားခဲ့ပူပြီးသူအနေနဲ့ဘလောက်အကွာအဝေးထိသွားခဲ့သည်ပဲဖြစ်ပါစေတခြားသောကီတက်ကလပ်အုပ်စုဝင်သူတည်နာဌာနတစ်ခုကိုရွှေ့ပြောင်းခံလိုက်ရမှာဖြစ်သလိုလုံခြုံရေးဆိုင်ရာသတ်မှတ်ချက်တွေကိုလိုက်နာဖို့လည်းပညာပေးခံရမှာဖြစ်ပါရင်သူရဲ့ရံမလို့တဲ့သဘာဝကြောင့် SCP-167 ကို NDA မပြုကြောင်းသတ်မှတ်ခဲ့ကြပြီးတတော်တွေကနေဖယ်ရှားရင်သူတည်နာဌာန6ရဲ့အလုံးပဲခန်းထဲမှာထိမ့်သိမ့်ခဲ့ကြပါရယ်တကယ်လို့အဲ့ဒီထဲကိုဝင်ရောက်စူးစမ်းလို့တဲ့အခါမှာအဆင့်3နဲ့အထက်သက်ဆိုင်ရာအဖွဲ့ဝင်တွေစီကခွင့်ပြုချက်ရယူရအောင်မှာပါကဲဒီတော့တင်းနေတဲ့အနီးနားကတောထဲဖြစ်စေထူးဆန်းတဲ့ကုဘတော်ပုံစံအစာဟုတ်တွဲမဲ့ဖြစ်စေဘန်နေရာကိုပဲတော်တော်ဘလို့ပြန်လာရမလဲဆိုတော့မပြင်းစင်ထားဘူးဆိုရင်တော့တင်းတို့အနေနဲ့ NDA တွေကိုတိုးဝင်နေတယ်လို့ဆိုရမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့အသွားမတော်တလန်းဆိုတဲ့ဇကပုံလိုပဲဘယ်အရာကိုပဲတော်တော် NDA ကိုကြည့်ရှောင်ဖို့တားမြစ်နေတယ်ပဲဒီစီဇန်လေးကိုဒီညမှာပဲအဆုံးသတ်လိုက်ပါရခင်ဗျာ။